မြန်မာနိုင်ငံအပါအဝင်အာရှနိုင်ငံတော်တော်များများဟာရိုးရာတိုင်းရင်းဆေးတွေရဲ့အစွမ်းထမှုအပေါ်ကိုယုံကြည်မှုအပြည့်အဝရှိကြပါတယ်။သိပ္ပံနိကြဓာတ်ခွဲစမ်းသက်ခွဲချမ်းစိတ်ဖြာမှုတွေမဖွံ့ဖြိုးခင်ရှေးဘောဘအစဉ်ဆက်ကလေးကတဘာဝတစ်ပင်တမြင့်တဲ့ဥတည့်ရွဲ့တကိုင်းအဖူးအပွင့်အစေအားလုံးဟာသူ့နေသူဟန်နဲ့ဆေးဘက်ဝင်တဲ့အတွက်တိုင်းရင်းဆေးအဖြစ်အသုံးပြုခဲ့ကြတာဒီ
ဒီနေ့ကျွန်တော်တို့ရောဂါကုဘုအတွက်ကတော့အရန်ကိုအဆင်ပြေဈေးသက်တာတွေကုန်ချမ်းနေဖြစ်လို့နေပါတယ်။ဒီရောဂါတိုင်းရင်းဆေးတွေကိုလူတွေအားလုံးရုံယုံကြည်ကြည်ဆွဲမြဲသုံးဆွဲနေတာဘာကြောင့်ပါလဲ။ဘိုးဘာမိဘလက်ထက်ခရေကသုံးဆွဲခဲ့လို့လား။ဒါမှမဟုတ်ဘေးပတ်ဝန်းကျင်မှာအလွယ်တကူရနေလို့လား။ဈေးသက်တာလို့လား။ဒီတိုင်းရင်းဆေးဝါနဲ့အနောက်တိုင်းဆေးဝါဘယ်လိုမျိုးကွာခြားမှုရှိ
ောက်လိုက်တာနဲ့ချက်ချင်းယောဂဝေဒနာသက်သာသွားတယ်။အေးဒါပေမဲ့သူ့ရဲ့ဘေးထွက်ဆိုးကျိုးကတော့တော်တော်များတယ်။အားကြောင့်မလို့အမကမြမတစ်တီးတစ်ဥတစ်ဖူတွေကနေပြီးတော့ထုတ်လုပ်ထားတယ်။မြမတိုင်းရင်ဆေးကိုပဲအမကသုံးဆွဲခြင်းနဲ့ပေါ့။မြမတိုင်းရင်ဆေးကိုတောက်သုံးခြင်းအပြင်ရေရှည်တော့ဆွဲတောက်ရမယ်။ဘေးထွက်ဆိုးကျိုးမရှိတဲ့အတွက်ကြောင့်မအမရဲ့ခန္ဓာကိုယ်ထဲကိုဓာတုဆေးဝါးတွေမဝင်သွားဘူးဆိုတာကိုအမစိတ်ချယုံကြည်နေတဲ့အတွက်ကြောင့်မလို့အမကဒီတိုင်းရင်ဆေးကိုယုံယုံကြည်ကြည်နဲ့သုံးဆွဲရခြင်းဖြစ်ပါတယ်။သုံးဆွဲသူတွေရဲ့ယုံကြည်အားကိုးမှုဟာအရေးကြီးတယ်လို့ကုသတဲ့ဆရာဝန်တွေအတွက်လည်းတိုင်းရင်းစေအသုံးဝင်မှုကဘလောက်အတိုင်းအတာတည်ရှိပါလဲ။ဆရာကတော့နောက်တိုင်းဆေးပညာနဲ့ဘွဲ့ရခဲ့တဲ့သူတယောက်ပေါ့နော်။နောက်တိုင်းဆေးပညာနဲ့ကယောဂအလုံးကုလို့မရဘူး။နောက်တိုင်းဆေးနဲ့ကုလို့လူနာသည်အသင့်တော်ဆုံးဖြစ်မယ်ဆိုရင်နောက်တိုင်းဆေးနဲ့ဆရာတို့ကုလိုက်ပါတယ်။နော်ဥမာပေးဆိုရင်ငှပြားဖြစ်တယ်ဆိုငှပြားစီပေးလိုက်တာပေါ့။ဒါဆိုခဏလေးမြန်ဆန်ပြောက်တာပေါ့နော်။အဲ့တော့ traditional medicine နဲ့ဘလို့ယောဂမျိုးကုလဲလို့မေးစရာရှိတယ်နော်။ဥမာကင်ဆာလူနာ။ကင်ဆာလူနာကိုအနောက်တိုင်းဆေးနဲ့လည်းအကုန်ကုပြီးသွားပြီနော်လူနာမပြောက်ဘူးပြန်ဖြစ်တဲ့လူနာမျိုးဆိုရင်ဒါဆရာတို့ traditional medicine နဲ့ဆရာတို့သုံးပါတယ်အချို့ကြတော့ငကိုလေးကအနောက်တိုင်းဆေးသွင်းဖို့အတွက်ကို fit မဖြစ်တော့ဘူးနော်အသက်ကလည်းကြီးနေပြီနော်တခြားခွဲစိတ်လို့လည်းမလွယ်တော့ဘူးအဲ့ဒီခါမှာ traditional medicine ဆရာတို့သုံးပါတယ်ဥပမာကြောက်ကလူယောဂမျိုးဆိုရင်နာတာရှည်ကြောက်ကပျက်စီးသွားပြီပျက်စီးတဲ့ခါမှာဆရာအနောက်တိုင်းဆေးကကုစရာဆေးကိုမရှိဘူးအဲ့ခါမှာကြောက်ကဆေးရမယ်နော်ဒါမှမဟုတ်ရင်ကြောက်ကဆေးနေစေပေါ့နော်အဲ့လိုလူနာမျိုးတွေဆိုဆရာတို့ traditional medicine မှာအမှန်တန်အစွမ်းထက်တဲ့ကြောက်ကဆေးပင်ဆိုတာရှိပါတယ်အဲ့ဒီအားလည်းဆရာဆေးကုတဲ့အခါမှာလူနာအောင်မြင်တယ်ပြောချင်တဲ့အဓိပ္ပာယ်ကတော့ဆရာတို့ traditional medicine ဒီဒါအခုချိန်မှာထိထိရောက်နဲ့အောင်မြင်မြင်နဲ့လူနာတွေကိုကုပြတဲ့အတွက်လူနာတွေအတွက်လည်းအများကြီးစိတ်ချမ်းသာပါတယ်မြမတိုင်းရင်ဆေးဝါးဥပဒေအရပြည်သူလူထုအတွက်အနေရခင်းပြီးအရေးအသွေးနဲ့အာနိသင်ပြည့်ဝတဲ့တိုင်းရင်းဆေးတွေသုံးဆွဲနိုင်မှုအတွက်တိုင်းရင်းဆေးဝါးတစ်ခုချင်းစီမှတ်ပုံတင်ရပါတယ်။ပါဝင်တဲ့ဆေးပင်ဆေးပစ္စည်းစက်မှန်မှုရှိမရှိအနောက်တိုင်းဆေးရောနှောပါဝင်မှုရှိမရှိအန္တရာယ်ဖြစ်စေတဲ့ဓာတ်တတုပါဝင်မှုရှိမရှိမှုန်နှက်ဘက်တီးရီးယားပါဝင်မှုရှိမရှိ pre marketing assessment အနေနဲ့ဓာတ်ခွဲစမ်းသပ်ပြီးမှတိုင်းရင်းဆေးထုတ်လုပ်ခွင့် license များချပေးပါတယ်။ဈေးကွက်အတွင်းဖြန့်ဖြူးရောင်းချနေတဲ့ဆေးဝါးတွေကိုလည်း post marketing surveillance အဖြစ်ဒီနယ်နဲ့တိုင်းဒေသကြီးအလိုက်စစ်တမ်းတွေကောက်ယူပြီးသတ်မှတ်ချက်မကိုက်ညီပါကလိုင်စင်များပြန်သိမ်းပြီးအများပြည်သူသိရှိစေဖို့အတွက်နေ့စဉ်တုတ်သတင်းစာများမှကြေညာပေးပါတယ်တိုင်းရင်းဆေးဝါးများကိုပြည်ရင်းမှသာမကပြပတင်ဖို့ရောင်းချဖြန့်ဖြူးနိုင်ဖို့အတွက်တိုင်းရင်းဆေးထုတ်လုပ်သူတွေအနေနဲ့ good manufacturing practice GMP guideline များနဲ့ထုတ်လုပ်နေတယ်လို့အာဆီယံတိုင်းရင်းဆေးနဲ့ကျန်းမာရေးအထောက်အပံ့ပြုဆေးပစ္စည်းဆိုင်ရာစံနဲ့အရေးအသွေးအတိုင်းအမြန်ကော်မတီနဲ့အလို့အမှုဆောင်အဖွဲ့ကိုဖွဲ့စည်းပြီးတော့အာဆီယံနိုင်ငံများမှရှိတဲ့တိုင်းရင်းဆေးဝါးများရဲ့အရေးအသွေးအနေနဲ့ကင်းရှင်းမှုနဲ့အကျိုးအာဏိသင်တွေအတွက်လမ်းညွှန်ချက်တွေချမှတ်ဆွေးနွေးဆောင်ရွက်ရရှိပါတယ်တိုင်းရင်းဆေးဝါးသုံးဆွဲတဲ့ပြည်သူတွေအန်ဒီကင်းရှင်းစာသုံးဆွဲနိုင်ရတဲ့ဆိုပြီးတော့ဒီ technical guideline for TMHS ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ harmonize လုပ်နေတယ်တချို့ CPC ကြလုံးဝအခွင့်အရေးပြုဘန်ထားလိုက်တယ်ပေါ့နော် negative list ကိုထည့်ထားလိုက်တယ်အဲ့မှာဘယ်ပါရာမီတာတွေကိုညှိနှိုင်းနေလဲဆိုရှင် guideline for safety data requirement ပေါ့နော်ဘယ်လိုဟာတွေတော့မထည့်သင့်ဘယ်နေရာတွေတော့ထည့်သင့်တယ်နောက်တစ်ခါ efficacy data requirement ပေါ့အဲ့ဒါတွေလည်း guideline တွေချပေးထားတယ်ပြီးတော့ contamination ဝင်နေဆိုလည်းဘယ်လောက်ထိတော့limit ပေးလို့ရတာလေပြီးရင် restricted list ဆိုတာ ingredient အပင်နေထဲမှာလည်းအနေရရှိတဲ့အပင်တွေဆိုလို့ရှိရင်ဒီတိုင်းစီးထဲမှာ
restriction လောက်တာရှိတယ် health supplement ကြတော့ ban ထားလိုက်တာလည်းရှိတယ် negative list of ingredients ဆိုရတတ်မှတ်ပြီးလဲတယ်ပေါ့နော်ဒါကဘာဝင်စပစီ ingredient ဘယ်လိုထည့်ပြရမလဲဆိုတော့လေးပင်းကိုကွဲရမယ်ပေါ့အဲ့ဒါတွေလည်းညီနိုင်တယ်နောက်တစ်ခုက clean ganda ရင်ပေါ့အဲ့ဒါလေးလည်း harmonize လုပ်ထားတယ်ဒီမြဲမှုတဲ့တဒံပေါ့ stability နဲ့ sunlight ကိုလည်းပဲ reactant analysis မှာဆင်တယ်ဆိုလို့ရှိရင်လည်းဘလို့ guideline တွေနဲ့ဆင်မယ်ပေါ့ GMP guideline တွေကို regulator တွေကတော့ပြီးပြီးသွားပြီ training ပြီးလို့ရှိရင်MSME development ပေါ့နော်သူတို့ကိုလည်း develop ဖြစ်ဖို့ရအောင်အတွက်ပေါ့နော်တွဲခေါ်သွားအောင်ပြီးလို့ရှိရင် post market surveillance အနေနဲ့ကြာဘယ်စီးတွေကနောက်တိုင်းစီးလေ sensitive တွေဘာတွေရောတတ်တယ်ကိုယ်စီကဘာတွေရောတတ်တယ်ဆိုတာကိုဟို contribution လုပ်ပေးရမှာဒါတွေကိုဆွေးနွေးညှိနှိုင်းနေတယ်ပေါ့ regulatory framework ဆိုပဲချထားတယ်ပေါ့အဲ့ဒီသဘောတူညီချက်ကြီးလက်မှတ်ထိုးပြီးသွားပြီဆိုတော့ ASEAN guideline အရာပဲအတိုင်းစီးပွားတွေကိုတနိုင်ငံတနိုင်ငံကိုရောင်းဝယ်ဖောက်ကွာမှုပြုလုပ်လို့ရတယ်ပေါ့ဟုတ်မြန်မာနိုင်ငံအနေနဲ့ကတော့တိုင်းရင်းစေဝါထုတ်လုပ်မှုလုပ်ငန်းတိုးတက်ဖွံ့ဖြိုးစေရန်ရည်ရွယ်ပြီး policy များချမှတ်ထားပုဂ္ဂလိကအခမ်းကဏ္ဍကိုလည်းအားပေးလျက်ရှိပါတယ်။ပုဂ္ဂလိကစေဝါထုတ်လုပ်မှုကဏ္ဍမှာတော့ Fame စေဝါထုတ်လုပ်ရေးလုပ်ငန်းကထိပ်တန်းဦးဆောင်လျက်ရှိပြီးမြန်မာတိုင်းရင်းစေဝါအစွမ်းကိုကဘာကသိရှိစေရန်ပြပကိုတင်ပို့ရောင်းချလျက်ရှိပါတယ်။စေဝါများစတင်ထုတ်လုပ်ခရေကကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့ချမှတ်ထားတဲ့လမ်းညွှန်ချက်များနဲ့အညီခေတ်မီနည်းပညာများဖြင့်အရေးအသွေးမြင့် organic စေဝါများကိုပဲတည်ထက်ထုတ်လုပ်နေပါတယ်။ဓာတ်ရုပ်ဆေးလုံးဝမပါဘဲနဲ့သဘာဝ organic နဲ့ထုတ်လုပ်တဲ့စေဝါဖြစ်တဲ့ဆိုတဲ့အချက်ဟာသုံးဆွဲသူတွေကိုအဓိကဆွဲဆောင်တဲ့အချက်ဖြစ်နေပါတယ်။မြန်မာနိုင်ငံမှာခေတ်ဆက်ဆက်သုံးဆွဲလာတဲ့တိုင်းရင်းစေအားလုံးဟာသဘာဝအပင်အသီးအရွက်အမြစ်ဘူးအပွင့်တို့ကိုသုံးဆွဲရတာဖြစ်တဲ့အတွက်Fame ကထုတ်လုပ်တဲ့ဆေးဝါးတွေဟာသုံးဆွဲသူတွေရဲ့မျှော်လင့်ချက်နဲ့လိုအပ်ချက်ကိုကိုက်ညီစွာဖြည့်ဆည်းပေးနေပါတယ်။ဆေးဝါးတွင်အတက်ကတော့ quality control ပေါ့။ QC ဆွဲနေမှာဟို organic farm ကစပြီးတော့မှနောက်ဆုံး finished product တွေတည်းကိုအဆင့်ဆင့်တိုင်းကိုဆရာတို့ quality control လုပ်ရတာပေါ့နော်။ market ထဲကရှိတဲ့တစ်နှစ်တစ်ချိန်ပေါ့နော်။သူ့ရဲ့တက်ဆိုင်ကထုတ်လုပ်ပြီးတဲ့နှစ်ကစပြီးတော့အများကြီး sample ယူပြီးတော့မှဆရာတို့စစ်ပါတယ်။စစ်ပြီးတော့မှ quality control ကိုတောက်လျှောက် constant လုပ်ထားတဲ့ကြောင့်မလို့ဆရာတို့ပစ္စည်းနဲ့ပတ်သက်လို့အရေးသေးရပြီးစိတ်ချရလို့ဆရာတို့ကပြောလို့ရပါတယ်အာဆီယံ level မှာဆရာတို့ဖိန်းစေဝါလုပ်ငန်းအနေနဲ့စုအားလုံး၃ခုရရှိထားပါတယ်ပထမဆုံးအနေနဲ့ကတော့အာဆီယံ energy awards 2023မှာစွမ်းအင်ကိုဆရာတို့ကအကျိုးကြီးစွာသုံးတယ်စွမ်းအင်ကိုခြေတာပြီးတော့မှဆရာတို့စေဝါထုတ်လုပ်ရေးလုပ်ငန်းမှာသုံးတယ်ဆိုတော့အတွက်ကြောင့်မလို့ပြတာဖြစ်ပါတယ်ဒုတိယအနေနဲ့ဆရာတို့ရရှိတဲ့စုကတော့ဖြင့်အာဆီယံ osnet ကနေပြီးတဲ့လုပ်ငန်းဝင်ကျန်းမာရေးနဲ့ဘေးရန်တွေကင်းရှင်း excellent award ဖြစ်ပါတယ်ဆရာတို့စက်ရုံမှာ2006ခုနှစ်ကစပြီးတော့ occupational safety and health လို့ခေါ်တဲ့ဒီလုပ်ငန်းခွင်ကျန်းမာရေးနဲ့ဘေးရန်တွေကင်းရှင်းစနစ်တွေကိုကျင့်သုံးလို့ဖြစ်ပါတယ်လုပ်ငန်းခွင်မှာလာလုပ်တဲ့လူသမားတွေရဲ့ဘေးရန်တွေကင်းရှင်းမှုကျန်းမာမှုတွေကိုဆရာတို့အများကြီးထောက်ပံ့ဖြစ်တယ်လို့အာဆီယံအဖွဲ့ကနေဆုံးဖြတ်တဲ့တကြောင်မလို့ပထမဆုကိုဆရာတို့ပေးခြင်းဖြစ်ပါတယ်တတိယမြောက်အနေနဲ့အာဆီယံ business award 2016ဖြစ်ပါတယ် corporate social responsibility နဲ့ရရှိတာဖြစ်ပါတယ် corporate တွေကနေပြီးတော့မှတက်ဆိုင်ရာဒီဒီလူလူရဲ့အကျိုးပြုလုပ်ငန်းတွေမှာဆရာတို့ပါဝင်လှုပ်ဆောင်တယ်ပြီးလို့ရှိရင်သဘာဝပတ်ဝန်းကျင်ထင်းသိမ်းလုပ်ငန်းတွေလှုပ်ဆောင်တယ်ပြီးရင်အလုပ်သမားတွေအတွက်ကိုလည်းဆရာတို့ကကြီးစုတယ်စောင့်ရှောက်တယ်ဆိုတော့ဒီဟာတွေကဏ္ဍတွေပေါ်မှာမျိုးစုံကြည့်ပြီးတော့မှအာဆီယံအဖွဲ့ချုပ်ကနေပြီးတော့ချင်းမြင်တာဖြစ်ပါတယ်ဒီစုတွေရရှိတဲ့အတွက်ကြောင့်မလို့အာဆီယံနိုင်ငံထဲမှာဆရာတို့ဖိန်းဆိုလို့ရှိရင်တိုင်းစီထုတ်တဲ့ကုမ္ပဏီတွေနဲ့ health supplement ထုတ်တဲ့ကုမ္ပဏီတွေနဲ့အလုံးသိသွားတဲ့အတွက်ကြောင့်မလို့တခြားနိုင်ငံတွေကိုဆရာတို့ထုတ်ဖောက်ဝင်ရောက်တဲ့အခါမှာပို့ပြီးတော့မှအထောက်အကူဖြစ်စေပါတယ်မြန်မာနိုင်ငံရဲ့ဘောကျော်ဝါလှတဲ့သဘာဝအရင်းမြစ်တွေကိုအသုံးပြုပြီးထုတ်လုပ်ထားတဲ့မြန်မာတိုင်းရင်းစေထုတ်လုပ်မှုလုပ်ငန်းများပုံမဖွံ့ဖြိုးတိုးတက်လာပါကပြည်သူလူထုအတွက်ထိရောက်တဲ့ကျန်းမာရေးစောင့်ရှောက်မှုကိုဈေးတက်တက်သားသားနဲ့အလွယ်တကူပေးနိုင်မှာဖြစ်သလိုခေတ်မီနည်းပညာသုံးစမ်းသပ်သုတေသနပြုထုတ်လုပ်ထားတဲ့တိုင်းရင်းစေများကိုနိုင်ငံတကာသို့တင်ပို့ရောင်းချခြင်းအပြင်တိုင်းပြည်ဝင်တွေအတွက်လည်းအကျိုးရှိမှာအသေးချာပဲဖြစ်ပါရဲ့ရှင်